ပကိုတိုင်းဒေသကြီးအနောက်ပိုင်းပြည်မြို့နယ်အတွင်းမှာသရိုင်းဆန်စင်ကောက်ယူခြင်းလုပ်ငန်းတွေကိုနှစ်ထောင်ဆယ်ရှစ်ခုနှစ်ဇန်နဝါရီလတရနေ့ကစတင်ပြုလုပ်ခဲ့ပါတယ်။အဲ့ဒီသရိုင်းဆန်စင်ကောက်ယူခြင်းလုပ်ငန်းတွေကိုပြည်မြို့ရင်းရှက်ွက်ကြွေးရွာတွေမှာသက်ဆိုင်ရာဌာနအုပ်ချုပ်ရေးအဖွဲ့တွေနဲ့မြေပြင်ကွင်းစင်ကောက်ယူနေတာဖြစ်တယ်လို့ပြည်မြို့နယ်မြို့မြင့်နယ်ကု
ရိတ်ဆန်တကောင်စီရဲ့ကောက်တာဖြစ်ပြီး1994ခုနှစ်နောက်ပိုင်းကလေးကမကောက်ဖြစ်တော့တာဖြစ်တယ်လို့မွေးမြူနေကုသရေးဦးစီးဌာနပြည်မျိုးနဲ့ဦးစီးဒေါက်တာတင်တင်မြင့်ကအခုလိုပြောပါရယ်တိရိစ္ဆာန်ထွက်ပြည်စည်းထုတ်လုပ်မှုစည်းရင်းစရာတွေကိုအတိပြုထုတ်ပြန်မှုအတွက်မြန်မာနိုင်ငံမှာရှိတဲ့တိရိစ္ဆာန်ကောင်စီစည်းရုံးကောက်ရရင်ဖြစ်ပါတယ်ကျွန်တော်တို့1994ခုနှစ်နောက်ပိုင်းမှာမကောက်ဖြစ်ခဲ့ပါဘူးတိရိစ္ဆာန်ကောင်စီစည်းရုံးလေဒါကြောင့်မို့ကျွန်တော်တို့ကဒီစီမံကိန်းစည်းရင်းနဲ့ပဲတွန်းနေတဲ့အခါကျတော့ဟိုစည်းရင်းသူတရားအတိအကျအမှန်ကန်ရရှိဖို့ခက်ခဲတယ်ဒါကြောင့်မို့ကျွန်တော်တို့ခုမြန်မာနိုင်ငံမှာရှိတဲ့မြေပြင်တိရိစ္ဆာန်ကောင်စီစည်းရုံးကိုဒီနေ့ပြန်ပြီးတော့ကောက်တာပါ2016-19တုန်းကပထမအဆုံးကနေဦးစံတက်တဲ့အနေနဲ့14မြို့နယ်ကောက်ခဲ့ပါတယ်အခုဒီနေ့မှာအခုဒီလမှာပေါ့နော်ဒီလမှာစီမံချက်ချပြီးတော့မြန်မာတနင်္ဂနွေလုံးမှာမြို့နယ်ပေါ့ဟိုပေါ့200နဲ့မှာ83မြို့နယ်ကောက်မှာဖြစ်ပါတယ်တရိတ်ဆန်တကောင်စီရင်ကောက်ယူရမှာနွားကျွဲစိတ်ဝက်ညင်ကြက်ခွေးတို့ကအစပါဝင်မှာဖြစ်ပြီးပြည်မျိုးနယ်မှာတော့အင်ဂျီပေါင်း 8483 အိမ်ရွာ52ရွာရက်ွက်3ရက်ွက်တို့မှာစစ်တမ်းကောက်ယူသွားမယ်လို့သိရပါဗျ။တရိတ်ဆန်တကောင်စီရင်ကောက်ယူတာကိုမြန်မာတနိုင်ငံလုံးအနေနဲ့283မြို့နယ်မှာကောက်ယူသွားမှာဖြစ်ပြီးအပြည့်အဝအနေနဲ့ရွာပေါင်း 12,399 ရွာရက်ွက်ပေါင်း 915 ရက်ွက်အင်ဂျီစုစုပေါင်း 15 သိန်းခန့်ကိုကောက်ယူသွားမှာဖြစ်တယ်လို့သိရပါဗျ။